မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါခင်ဗျာမွေးနေ့ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဇူလိုင်လ24ရက်နေ့မှာကြာရောက်တဲ့မွန်နေ့ရှင်များကတော့ရန်ကုန်မြို့မှနီလာခင်၊ရန်ကုန်မင်္ဂလာတောင်ကျွန်းမှဒေါ်နန်းတွေ၊မန္တလေးမြို့မှဘီဘီကဲ၊ပြည်မြို့မှဧကရီမောင်မောင်၊ချီပွေမြို့မှဓမ္မဆရာပတ်ထွတ်ဇော်ခေါင်၊ကျုံပြော်မြို့မှကိုစိုးမြင့်မင်းတုံးမြို့မှမောင်ဆန်ဝင်မောက်မယ်မြို့မှဝိုင်းမုတ်ကုတ်မြို့မှဆရာအဲလပတ်တခိုင်ကတာမဆိုယူမော်မြောင်းမြမြို့မှဒေါ်ကျင်လှိုင်းလိုက်ကော်မြို့မှရိုစီတင်စာဦးရန်ကုန်မြို့မှပဲကုတန်းလှစိတ်ကျိုးဆက်သီလာရှင်အတင်ကိုင်းမှစစ်ဆဲဘက်နေတဲ့ထန်းလေးပင်မှမထက်ကိခိုင်နိုပဲဖြစ်ပါတယ်ဒီကနေ့ဇူလိုင်လ24ရက်နေ့မှာကြာရောက်တဲ့မွန်နေ့ရှင်များနားဆင်အပေးနေသူများတောင်းဆိုထားကြသူများအားလုံးပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါစေကြောင်းအရှတမတရားမြန်မာဝိုင်းစီတင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန့်ရှင်ဘရိတ်ကီတည်ဆိုထားတဲ့နောင်တာဆိုတဲ့ဓမ္မသင်ကိုပြန်ဆက်ပြလိုက်ပါတယ်Yeah.
မန်ကာလအတွင်း18ကျင်းမြောက်တနင်္ဂနွေနေ့ရှလုကာခရဝေကျမ်းအခန်းကြီး17အခန်းငယ်1မှ23ကိုရောတီတနေရာ၌စွတောင်းပထနာပြုတော်မူ၏စွတောင်း၍ပြီးသောအခါကိုရော၏တပည့်တော်တူကသခင်ဖျားယောဟန်သည်သူ၏တပည့်များကိုစွတောင်းရန်တင်ကြားပေးတဲ့သို့တပည့်တော်တို့ကိုလည်းသင်ကြားပေးတော်မူပါဟုရှောက်လေ၏ကိုတော်ကလည်းသင်တို့ဆူတောင်းသောအခါကျွတ်ဆိုကြရမည်ကား"အိုအဖာကိုတော်၏နာမတော်အားယိုသေးလေးမြတ်ခြင်းရှိပါစေသောကိုတော်၏နိုင်ငံတော်သည်ရောက်ပါစေသောဒီနေ့တားလိုအပ်သောအစားအစာကိုကျွန်တို့အားနေ့စဉ်ပေးသနာတော်မူပါကျွန်တို့ကိုထိခိုက်ကျွံ့သောသူတို့၏အပြစ်ကိုကျွန်တို့ခွင့်လွှတ်ကဲ့သို့ကျွန်တို့၏အပြစ်များကိုလည်းခွင့်လွှတ်တော်မူပါနောက်ဆက်ခြင်း၌ကျွန်တို့ကိုကြောက်ရွံ့စေတော်မူပါနှင့်ဟုကျွတ်ဆိုကြလောဟုသူတို့အားမိန့်တော်မူ၏ထို့နောက်ကိုတော်ကသင်တို့တွင်တစ်စုံတစ်ယောက်၌မိတ်ဆွေတူရှိသူသည်ထိုမိတ်ဆွေထံသို့ညတကောင်အချိန်၌သွားပြီးလျှင်အစိုးအကျွန်ုပ်အားပေါင်မှုသုံးလုံးချင်းငါပါအကြောင်းမူကားအကျွန်ုပ်၏ဧည့်သည်တစ်ယောက်သည်ခရီးဝေးမှရောက်လာ၍အကျွန်ုပ်၌သူ့ကိုတက်ခင်းအပ်ခံစရာမရှိပါဟုဆိုလျှင်အင်းရှင်ကငါကိုမနှောက်ယှက်ပါနှင့်တခုတကားပိတ်ထားလေပြီးငါ၏သားသမီးတို့သည်လည်းအာနှစ်တူအိယာဝင်ကြကုန်ပြီးငါသည်အိယာမှထား၍တင့်အားမိသည့်အရာကိုမျှပေးနိုင်မည်မဟုတ်ပါဟုအိမ်တွင်းမှပြန်၍ဖြေလိမ့်မည်။သို့တော်တင်တို့အားငါအမှန်ဆိုသည်ကားထိုသူသည်သူ၏မိတ်ဆွေဖြစ်သောကြောင့်အရှင်သည်အိယာမှထား၍တစုံတစ်ခုပေးမည်မဟုတ်တော်လဲသူ၏ထတ်တလဲလဲကြောင်းလျှောက်ခံမှုကြောင့်အရှင်သည်အိယာမှထား၍ထိုသူအလိုရှိရာမှန်သမျှကိုသူအားပေးလိမ့်မည်ထို့ကြောင့်တင်တို့အားငါဆိုသည်ကတောင်းကြလော့တောင်းလင်တင်တို့အားထိုရာကိုပေးလိမ့်မည်ရှာကြလော့ရှာလင်တင်တို့တွေ့ကြလိမ့်မည်ခောက်လော့ခောက်လင်တင်တို့အားဖွင့်ပေးလိမ့်မည်အကြောင်းမူကားတောင်းသောသူတိုင်းသည်ရ၏ရှာသောသူတိုင်းသည်လည်းတွေ့၏တကားခောက်သောသူအားလည်းဖွင့်ပေးလိမ့်မည်တင်တို့တွင်မိတိဖခင်သည်မိမိသားကငါကိုတောင်းလင်မွေကိုပေးမည်နီသားဖြစ်သူကကြက်ဥကိုတောင်းလင်မြစ်တိဖခင်သည်ကိမိကောက်ကိုပေးမည်နီထို့သို့ဖြစ်၍စိုးမိုက်သောတင်တို့ပင်လင်ကောင်းသောအရာများကိုတင်တို့၏သားသမီးများအားပေးတတ်ကြပါကကောင်းကင်ဘုံချင်းတင်တို့၏ဖသည်မိမိထံတောင်းလျှောက်သူတို့အားဝိညာဉ်တော်မြတ်ကိုပို့၍ပင်ပေးလိမ့်မည်မဟုတ်လောဟုမိန့်တော်မူ၏ဤသည်ကယေရှုခရစ်သုခင်၏မြတ်သောဧဝံဂေလိတရားတော်ပေသည်သောတော်ညီကိုမောင်မောင်ပေါင်းတို့ဒီကနေ့ဇူလိုင်လ24ရက်နေ့18ကြိမ်မြောက်တာမန်တနင်္ဂနွေနေ့မှာဖတ်ရှုရတဲ့ရှင်လူကာဧဝံဂေလိကျမ်းပေါ်ပြချက်မှာတပည့်တော်ကြီးတဦးကသခင်ဖျားယောဟန်သည်သူ၏တပည့်တော်များကိုဆုတောင်းရန်တင်ပေးတဲ့ကဲ့သို့တပည့်တော်တို့ကိုလည်းတင်ပေးတော်မူပါလို့လျှောက်ထားခဲ့ပါတယ်။အဲ့ဒီအခါမှာတော့သခင်ယေရှုကတပည့်တော်တွေကိုကောင်းကင်ဘုံ၌မြစ်တာကိုတင်ချပေးခဲ့ပါတယ်ခရစ်ယာန်တယောက်ဘဝအသက်တာမှာနေ့စဉ်ကြားနေကြအကျွမ်းတဝင်ဖြစ်နေတဲ့စကားတစ်ခုကတော့ဆူတောင်းခြင်းပဲဖြစ်ပါတယ်။အလွယ်ကူဆုံးပြောရမယ်ဆိုရင်တော့ဆူတောင်းခြင်းဆိုတာလူနဲ့ဖျားရှင်ဆက်သွယ်မှုပြုတဲ့လမ်းကြောင်းပဲဖြစ်ပါတယ်။ဒီလိုဆက်သွယ်မှုမှာအမှန်ကန်ဆုံးနဲ့အကောင်းဆုံးဆက်သွယ်မှုဖြစ်ဖို့အတွက်လမ်းညွန်အဖြစ်သခင်ခရစ်တော်ကကောင်းကင်ဘုံ၌မြစ်တာကိုတင်ကြားပေးခဲ့ပါတယ်။အသင်းတော်ကနေအသင်းရေးသားပြုစုထားတဲ့မြစ်တာရီဆိုခြင်းကတော့ဘာသာသူတွေကိုဆူတောင်းတတ်အောင်အလွယ်ကူဆုံးလမ်းညွန်ပေးမှုပဲဖြစ်ပါတယ်ဆူတောင်းပုံဆူတောင်းနည်းတွေကတော့အမျိုးမျိုးရှိပါတယ်ဘလို့နည်းနဲ့ဆူတောင်းမှုပြုသည်ပဲဖြစ်စေကျွန်တို့ရဲ့နေ့စဉ်ဆူတောင်းခြင်းကဖျားရှင်ကိုနှလုံးသားမှာထိတိခံစားပြီးဖျားရှင်နဲ့ပုံမနီးဆက်လာစေဖို့ရည်ရွယ်ချက်ပဲဖြစ်ပါတယ်ဆူတောင်းခြင်းတွေအလွယ်ကူရိုးရှင်းတဲ့နောက်ထပ်နည်းလမ်းတစ်ခုကတော့ကိုယ်ရမြတ်ဆက်ကရမန်တူရှေးမောင်မှာတိတ်ဆိတ်ငြိမ်သက်စွာတရားမှတ်ရှုဆုတောင်းခြင်းဒါမှမဟုတ်ရင်စိတ်ငြိမ်တဲ့နေရာမှာ
ိတ်ဆိတ်စွာနဲ့ဆူတောင်းခြင်းပဲဖြစ်ပါတယ်ဒီဆူတောင်းဤကတော့ကိုရရှင်နဲ့စကားပြောရင်းနှီးစွာဆူတောင်းခြင်းဖြစ်ပါတယ်ဒီဆူတောင်းခြင်းမှာကိုတူးတဲကဖျားရှင်ကိုစကားပြောခြင်းဆူတောင်းခြင်းမျိုးမဟုတ်ပဲဖျားရှင်ကကိုကိုပြောနေတဲ့အကြောင်းအရာကိုလည်းနားထောင်ခြင်းလည်းပါဝင်ပါတယ်ဒီလိုမျိုးဖျားเจ้าထဲမှာကိုရမြတ်ရှေးမောက်မှာဒါမှမဟုတ်ရင်စိတ်ငြိမ်တဲ့နေရာမှာဘုရားရှင်နဲ့စကားပြောဆုတောင်းခြင်းမှာတော့ကျွန်တို့ရဲ့စိတ်ခံစားမှုအလုံးကိုဘုရားသခင်စီမှာဖွင့်ဟဝန်ခံခြင်းပဲဖြစ်ပါတယ်ဆိုလိုတာကတော့ကျွန်တို့ခံစားရရှိတဲ့ကျေးဇူးတော်ကြောင့်လက်ရှိခံစားရရှိနေတဲ့ပျော်ရွှင်ခြင်းတွေကိုလည်းဘုရားရှင်ထံပြောပြကျေးဇူးတင်ပြီးနောက်ထပ်ဆန့်ကျင်ဘက်ခံစားမှုတွေဖြစ်တဲ့ဒုက္ခအခက်အခဲတွေဝမ်းနဲ့ကြေကွဲခြင်းတွေခံစားရတဲ့အခါသောတာပောက်ခွဲခြင်းတွေကအစားဖျားရှင်ထံမှာကိုယ့်ရဲ့အရင်နည်းဆုံးမိတ်ဆွေစီကိုယဉ်ဖွင့်တယ်လို့မျိုးပြောပြဖို့လိုအပ်ပါတယ်။နောက်ဆုံးစိတ်ခံစားရလွန်းလို့ဝမ်းထဲပူဆွေးနေရင်တောင်ကိုရောရှင်ရဲ့ရှေ့မောင်မှာငိုကြွေးလိုက်ပါ။ကိုရောရှင်ကိုကျွန်တို့ရဲ့အာကိုရာဖျားအဖြစ်ဆက်သွယ်တဲ့အခါမှာကိုယ့်ရဲ့အရင်နည်းဆုံးအာကိုတိုက်သောမိတ်ဆွေအဖြစ်အာကိုဆက်ဆံဖို့လိုပါတယ်။ဆူတောင်းခြင်းမှာပုံစံနီးလန်းအမျိုးမျိုးရှိသလိုဘယ်နည်းကတော့အားလုံးအတွက်အကောင်းဆုံးလို့ပုံသေးသတ်မှတ်လို့မရပါဘူး။ဘာလို့လဲဆိုတော့ဖျားရှင်ကလူသားတွေကိုသူနဲ့ဆက်သွယ်မှုပြုဖို့အတွက်လမ်းကြောင်းနီးလန်းများစွာဖွင့်ပေးထားတဲ့အတွက်ဖြစ်ပါတယ်။တယောက်တွေဆူတောင်းတဲ့နီးလန်းတစ်ခုကအစဉ်ပြေပြီးအကောင်းဆုံးဖြစ်နေပေမယ့်နောက်တယောက်တွေတော့အခြားဆူတောင်းနည်းကပိုပြီးအစဉ်ပြေကိုက်ညီနေပါလိမ့်မယ်။ဆူတောင်းတဲ့အခါမှာတသမတ်တည်းပုံစံနဲ့ဆူတောင်းခြင်းမျိုးမဟုတ်ပဲနီလံများပြောင်းလဲပြီးတော့လဲဆူတောင်းတင်ပါတယ်ဆူတောင်းခြင်းမှာပါဝင်တဲ့အဓိကအကြောင်းအရာအချက်တွေကတော့ဘုရားသခင်အားကျေးဇူးတင်ခြင်းအပြစ်များအတွက်နောင်တယူခြင်းဆက်ဖြေခြင်းနဲ့မိမိရဲ့လိုအပ်ချက်များကိုတောင်းလျှောက်ခြင်းတို့ဖြစ်ပါတယ်တမန်ကျမ်းစာတော်မြတ်မှာဘုရားရှင်ရဲ့နှုတ်ကပတ်တော်ကိုဖတ်ရှုတရားထောက်ရှုပြီးဘုရားရှင်ကျွန်တို့ကိုပြောလိုတဲ့အရာတွေကိုနားထောင်ပြီးဆူတောင်းကြရအောင်အခုပြောခဲ့တဲ့ဆူတောင်းခြင်းနည်းလမ်းတွေကိုအသုံးပြုပြီးတော့မှဘုရားရှင်နဲ့အကောင်းဆုံးဆက်သွယ်နေထိုင်နိုင်သောဘုရားရှင်ရဲ့သားသမီးကောင်းများဖြစ်နိုင်ဖို့အတွက်ကြိုးစားသွားကြပါစို့အားလုံးပေါ်ဘုရားရှင်ကောင်းချီးပေးပါစေชื่อ
sante te kamende nu le pin pyu lo pa aya ma chi nai mu lo ra de pyo nai la pi song gao jue te kaung ge we di ao to kana ko ga danje nya do ye le ya do ye pi chang tu ye kan la ko wa ma danje nya zo do le ya nien nya la re kaung ni shwe nai ga no de ma a ye de ma dia sanje te kamende little lipin pilo tho aya machine nine bulo no ne pyo nai ma da ye song gao jue te kamge we dia do kana ko ga danje nya do ye le ya do ye de chang tu ye kana ko wa ma danje nya zo do le ya ni ni la re ko ni shwe nai ga no te ma ညီချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်းဤအတွက်တိုက်ပွဲဝင်ရွေလွဲ့သွားခဲ့ကြသောအာဇာနည်သူရေကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည် ချီးမွမ်းကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလှပိုက်ရှင်များ၏ဝိညာဉ်များကိုတည်ရာတော်မူပါသူတို့အားလုံးသည်ဘာသာတရားများယူရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက
ကျိုးပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံရန်အားလုံးကိုစေချောတန့်စင်ပေတော်မူပါပြုပြင်ပြောင်းလဲပေတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီမဖြစ်စေဘဲတနေ့တော်အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအားဖြင့်စေချောခြင်းခံယူခဲ့ကြသောကိုရောရှင်၏သားသမီးများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြာအာမင်ချီးမွမ်းကြစို့လား
င်္ဂလာပါရှင်ဗီဒီယိုဗီရီတက်စ်အရှာအာရှသမတရားအတံဝင်ဌာနမြန်မာဘာသာစီစဉ်ရင်နိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါတယ်။ RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဤတွင် Radio Veritas Asia အာရှတမန်တရားအတံလွှင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွှင့်လို့ပြပါပြီ။ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ